အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြခြင်းတဲ့အကြောင်းအရာတော့ကျွန်တော် UK visa ကိုဘယ်လိုရှောက်မလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ UK visa ရှောက်ဖို့အတွက်ဆိုရင်ကျွန်တော်တို့က Google ကနေပြီးပေါ့နော်UK ဆိုပြီးတော့ရှာလိုက်လို့ရှိရင်ကျွန်တော် UK visa website လေးပေါ်လာမယ်ကျွန်တော်တို့ကအဲ့ပေါ်မှာကျွန်တော်အချက်လက်တွေကိုကျွန်တော်တို့ကဖြည့်ပေးရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ UKVI website ကနေပြီးကျွန်တော် application form ကိုဒါလိုက် download လုပ်ပြီးတော့ဖြည့်လို့မရဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့သူ့ရဲ့website ပေါ်မှာတွားပြီးတော့ register လုပ်ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအခုဆိုရင်UK website ပေါ်ကိုရောက်ပြီဆိုရင်ကျွန်တော်တို့ကအဲ့မှာ search bar မှာကျွန်တော်တို့ကကိုသိချင်တဲ့အချက်လက်တွေကိုတန်းပြီးရိုက်ပြီးတော့ search လုပ်လိုက်လို့ရတယ်အဲ့တော့ကျွန်တော်အခုပထမဆုံး apply from Myanmar ဆိုပြီး search လုပ်ကြည့်လိုက်မယ်ဘာတွေပေါ်မလဲကျွန်တော်ဒါ UKVI website ကနေမြန်မာပြည်မှာဘယ်လိုနေလို့ရတယ်သူတို့နိုင်ငံသားတွေ information ကိုပြပေးထားတာကျွန်တော်တို့ visa ရှောက်မှာဖြစ်တဲ့အတွက် visa လို့ရိုက်လိုက်တယ်အဲဒါဆိုကျွန်တော် how to apply a visa to come to UK ဆိုတော့စာမျက်နှာလေးပေါ်လာမယ် and choose a visa ဆိုတာဟောနှိပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဘယ်လုပ်လို့ရလဲဆိုပြီးအချက်လက်တွေပြတယ်အဲ့တော့ကျွန်တော် check if you need a visa ကိုနှိပ်လိုက်မယ် start now နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ကအဲ့မှာဘယ်ကနေရှောက်မှာလဲဆိုတော့ရွေးရမယ်အဲ့တော့ကျွန်တော်မြန်မာပြည်ရှောက်မယ်ဆိုမြန်မာကိုရွေးတယ်နော် continue နှိပ်မယ်ပြီးရင်ကျွန်တော်ဘာသွားလုပ်မှာလဲပေါ့နော် tourist သွားမှာလားအလုပ်လား study လား transit လား partner လား merit လားကျောင်းသွားတက်မှာလားစီးသွားကူမှာလားအများကြီးပဲပေါ့နော်အဲ့တော့အဲ့ဒီကနေတစ်ခုကိုကျွန်တော်တို့ကရွေးပေးရမယ်မဖြစ်မနေရွေးပေးရမယ်အဲ့တော့ကျွန်တော်အခုလောဆယ်တော့ tourist visa အနေနဲ့ပဲကျွန်တော်လုပ်ပြပေးမယ်နော်ပြီးရင်ဒီမှာကျွန်တော်တို့ကfamily member အနေနဲ့ partner အနေနဲ့အတူတူဒီ UK ကိုသွားမှာလားသွားမယ်ဆို yes ပေါ့နော်မသွားဘူးဆို no ပေါ့နော်ပြီးကျွန်တော် standard visitor visa ဆိုတဲ့ဟာလေးပေါ်လာမယ်အဲ့ဒါကိုကျွန်တော်တို့ကရွေးလိုက်လို့ရတယ်နော်အောက်ကချက်လက်တွေကိုတစ်ချက်ကြည့်ကြည့်မယ်ဘာမှမရှိဘူးကျွန်တော်ကဆိုရင် visitor ရွေးလိုက်တယ်အဲ့ဒါဆိုကျွန်တော်တို့အဲ့မှာ visitor နဲ့ပတ်သက်တဲ့ category အကုန်ကြားလာမယ်business လား study လား academic လားနော်engagement လား medical လား under 18လားစသဖြင့်နော် post graduate တွေအတွက်ပါဆိုတော့ရှိတာဆိုတော့သူအကုန်ပြပေးထားတယ်ဒါဒီတဲ့အချက်လက်တွေပါဘာမှတော့ထွေးထူးမရှိပါဘူးကျွန်တော်ဟိုဘတ်ကြီးဒီဘတ်ကြီးလုပ်ပြပေးတာပါเนาะဆိုတော့ဒီ UK ဒီ visa ရှောက်ပြီး UK နိုင်ငံကနေထွက်သွားရမယ်။ visa expire မဖြစ်ခင်ပေါ့နော်။ဆိုတော့ပြီးရင်ကို support လုပ်မှာလားသူများ support လုပ်မှာဆိုတော့ပြပေးထားတယ်။ပြီးရင်ကိုက under 18လားပါလားเนาะ standard visa ကိုเนาะ apply for standard visa visitor visa တိုက်ကိုရွေးလိုက်တယ်။ပြီးတာနဲ့ကျွန်တော်တို့ကအဲ့မှာ visa fee ဘယ်လောက်ဆိုတာပြပေးတယ်standard visa 6လလား17လလား17လလားစသဖြင့်အများကြီးရှိတယ်အဲ့တော့ကျွန်တော်တို့ကfees က6လအတွက်ဆိုရင်ပေါင်115ပေါင်17လအတွက်ဆိုပေါင်200เนาะအဲ့တော့ကျွန်တော် apply online ကို apply now လုပ်နေလိုက်မယ်အဲ့မှာကျွန်တော်က language ရွေးရမယ်ဘာနဲ့တော့မှလဲ English နဲ့တော့မှဆို English เนาะ next thing လိုက်မယ်ဘယ်နိုင်ငံနေပြီးတော့လက်ပွေရယူမှာလဲပေါ့နော်ကျွန်တော်ကိုယူခြင်းတဲ့နိုင်ငံကိုလက်ပွေရအောင် location ကိုဖြည့်ပေးလို့ရတယ်နော်အဲဆိုကျွန်တော်မြန်မာလိုယူလိုက်မယ် next နေလိုက်တယ်အဲ့မှာဆိုကျွန်တော်ဒီ location ကနေပြီးတော့ကိုကလက်ပွေရယူမယ်ဆိုရင်အပေါ်ဟောင်းရွေးပဲမဟုတ်ဘူးတခြားနေရာနေလက်ပွေရယူနေဆိုရင်တော့တခြားနိုင်ငံရဲ့ location ကိုရွေးလို့ရတယ်နော်ဒါတွေဒီခုနအချက်လက်တွေပါစတန်ထိလိုက်တယ်အဲဒါကျွန်တော်တို့က email address နေနဲ့ကျွန်တော်တို့ကဒီမှာဖြည့်ပေးရတယ်ပေါ့နော်ကိုကပေါ့နော်ဒီ email address ကအရေးကြီးတယ်ဗျကိုဒီမှာဖြည့်လိုက်တဲ့ email address ကိုတို့ကအကောင့်ကို register လုပ်ပေးတယ်ပြီးသွားလို့ရှိရင်အဲဒီ email address ကိုပဲသူကဟိုဟာတွေပေါ့document တွေအကုန်လုံးပြန်ပို့ပေးတယ်နော်အဲတော့ကျွန်တော်ဒီမှာ email address ကိုတခြားဖို့ဖြည့်ပေးရမယ်password လည်းသူမှသတ်မှတ်ထားတာရှိတယ်เนาะဘာတွေပေးရမလဲဆိုတော့เนาะအဲ့ဒီတိုင်းပေးပေးရတယ်เนาะပြီး save and continue ပဲပြီးဒီ email address ကကိုပိုင်တာလားတခြားလို့ပိုင်တာလားပေါ့နော်ကိုပိုင်တယ်ဆို yes ဆို you ပေါ့ additional email ရှိလားမရှိဘူးဆို no
နော်တယ်လီဖုန်းနံပါတ်ကိုတယ်လီဖုန်းနံပါတ်ထည့်ပြီးဆိုတော့ဒီမှာဖြည့်တဲ့ချက်လက်တွေကချို့ဟာတွေကကျွန်တော်ဟိုပါနော်ကျွန်တော် fake တော့ပါပေါ့တကယ်နဲ့ဟာတွေမဟုတ်ဘူးနော်ရှောက်ထည့်ပေးထားဘာလို့ကျွန်တော် test လုပ်တာဖြစ်တဲ့အတွက်ရောဒီဟာကိုဘယ်လိုလုပ်ရတယ်ဆိုတာသိအောင်ပြောပြတာဖြစ်လို့ပေါ့နော်ကိုတကယ်ဖြည့်တယ်ဆိုတော့ဒီချာကိုရဲ့ data ကိုဒီချာမှန်အောင်ဖြည့်ပြီးနော်အရင်ရေးကြည့်တယ်နော်ဒီဖုန်းနံပါတ်ကိုဟို UK ရှိမှလည်းတုံးပါလားUK နိုင်ငံမဟုတ်ရင်လည်းတုံးပါလားနော်ပြီးပါနံပါတ်လည်း mobile တဲ့နံပါတ်နော်တခြားနံပါတ်ရှိတာပေါ့နော်တော့ BRB ကတ်ပေါ့နော် BRB ကတ်အတွက်ဆိုရင်တခြားနံပါတ်ရှိတာပေါ့မရှိဘူးဆို no နော်ရှိရဆို yes ပေါ့မှာဖြည့်ပြရတယ်ပြီးဒီဟာကို follow telephone ဘယ်လိုလက်ခံပါလဲပေါ့နော် SMS လား call လားဘာလားညာလားဟိုဒီချက်လက်ကျွန်တော်ရွေးလို့ရတယ်ကိုနာမည်ဖြည့်ပြရမယ်နော် family name given name family name ဒီကမှားတယ်မှားလည်းပြဿနာမရှိနော် given name family name ပြဿနာမရှိအဲ့တော့ကျွန်တော်မြန်မာတွေက given name family name မရှိဘူးเนาะအဲ့ဒါကြောင့်ဟုတ်နော် married လား partner လားအဲ့မှာအဲ့တော့ address လေးကျွန်တော်ဖြည့်ပေးရမယ်ဒီမှာဒီ address တို့ဘာလို့ကတော့တေချာဖြည့်ပေးเนาะ address တို့ city တို့ပြန်မှာလာပါလိမ့်မယ်အများကြီးပဲမေးတာတယ်တော့ဒီ UK form ဖြည့်အနည်းဆုံး45မိနစ်တနားရီလောက်ချိန်ပေးရတယ်ဘာလို့ဆိုတော့သူမေးထားတဲ့ချက်လက်တွေမှန်ကန်အောင်တိကျအောင်ဒီပြစုံဖြစ်အောင်တခြားလေးဖြည့်ပေးရတယ်နော်ဒီ form က user decision ပေးတဲ့ခါမှာအရင်ရေးကြည့်တယ်အဲဒါကြောင့်ကျွန်တော်တခြားလေးဖြည့်ပေးရတယ်နော်ဒီ address ကိုနော်အဲ့တော့အဲ့ address ကိုဖြည့်ပေးရတယ်ဒီ address မှာဘယ်နဲ့နှိမ့်နေဦးလဲပေါ့နော်ဟောကိုနေဦးလဲခုနေကိုဒီ address ကကိုယ်တိုင်ပိုင်တာလားသူများ run ထားလားပါလားညာလားပေါ့နော်ပြီးရင် passport နံပါတ်ဖြည့်ပြရတယ်ဒါကတော့ passport expire date တွေ issue date တွေ expire date တွေဖြည့်ပြရနော်ဒါတော့ကိုယ့်ရဲ့ identity ကပါနော်တခြားနိုင်ငံကကိုက်ရှိတာပေါ့နော်ရှိရဆို yes ပေါ့ yes ဆိုရင်တခြားနိုင်ငံသား data တွေအကုန်ပြည့်စုံထည့်ပြရတယ်ဘယ်နိုင်ငံမှာနေတာလဲဘယ်နိုင်ငံမှာမွေးတာလဲပြီးတော့ place of birth ဘယ်မြို့လဲစသည်ဖြင့်နော်အကုန်လုံးတိကျဒီချာလေးဖြည့်ပြရမှာဒီမှာတော့ဒါကိုရမွေးတက်ကြနော်ကိုကတခြားနိုင်ငံသားကင်ထားတာပေါ့နော်ကင်ထားတယ်ဆိုရင် yes အဲ့မှာဒီလေးထပ်ပြောရမယ် no ဆိုရင်တော့ဘာမှဖြစ်ကြအောင်လို့ပေါ့နော်ပြီးကိုကအလုပ်ရှိတာလားအလုပ်ကန်ကျောင်းသားလားနော်ကိုပိုင်ကုမ္ပဏီထောင်ထားတာလားဟာလားညာလားအဲ့မှာကုန်ပြရပြီးကိုရဲ့ income ရှိတာပေါ့နော်ကို income ရှိရဆိုရင် income ကိုဖြည့်ပြရမယ်နော် saving ဘယ်လောက်ရှိရရှိတဲ့အမောင့်ဖြည့်ပြရမယ်အဲ့မှာ arrow လေးမှာကျွန်တော်အမှန်တကယ်ဟို currency တစ်ခုပြရမှာအဲ့မှာဘာရတက်နေလဲမသိရွှေ့လို့မရဘူးပေါ့နော် saving ကိုရွှေ့ပြရမယ်အမှန်တကယ်အဲ့တော့ရွှေ့လို့မရတော့ကျွန်တော်ဆက်သွားလို့မရဘူးနော်အဲ့လိုဖြစ်နေအဲ့တော့သူ website ကအဲ့ဒါဖြစ်နေအဲ့တော့ကျွန်တော်တို့ other regular income ကိုလိုက်တော့လိုက်နော်ဒီမှာဆိုother regular ဆိုဘာတွေရှိ investment တွေ other income တွေဒါတွေရွှေ့လို့ရတယ်နော်အဲ့မှာရွှေ့လို့မရဘူးဖြစ်UK မှာရောက်တဲ့ခါမှာဘယ်လောက်တဲ့ cost ကိုexpand လုပ်မှာလဲပေါ့နော်အဲဆိုကို expand လုပ်မှာအမှောက်ဖြည့်ပေးလိုက်ပေါ့နော်ပြီးကြတော့ကိုယ့်ရဲ့ financial status ကပါတယ်ပေါ့နော်တို့လည်း amount you spend each month ကိုတစ်လောက်ဘယ်လောက်သုံးနေပေါ့နော်ဒါကတော့ကိုလက်ရှိသုံးနေအမှောက်ဖြည့်ပေးရတယ်နော်ဘယ်သူကကိုယ့်အတွက်ဟိုအလဲလာမယ်ဟောပေးပါလေပေါ့နော်ကိုပေးမယ်ဆိုရင် yes ကိုသူများပေးမယ်ဆိုရင်ကိုပေးမှာမဟုတ်ဘူးဆိုရင် no ပေါ့နော်သူများပေးမယ်ဆိုရင်ကိုပေးမယ်ဆိုရင် yes သူများပေးမယ်ဆိုရင် no ပေါ့နော်no ဆိုကိုတခြားတွေပဲထပ်ဖြည့်ပေးရနော်ဒီမှာကြတော့ကျွန်တော်တို့က UK ဘယ်နေ့ရောက်မယ်ဘယ်နေ့ကနေပြန်ထွက်မှာပေါ့နော် date တိကျထည့်ပေးရတယ်နော်ကိုယ့်ရဲ့ဟို trip plan ကိုသိချတယ်အဲ့တော့စာရေးစာတမ်းတွေနဲ့ခါမှာလဲဒီလေးကပြန်ဖြည့်ထားတဲ့ချက်လက်တွေနဲ့ကိုက်ညီမှုရှိရမယ်ခုနကပြောတော့ daily income ဘယ်လောက်
တလန်ဟို UK ရဘယ်လောက်သုံးမှာစသဖြင့်ဒါတွေကချက်လက်တွေကတိကျဖြစ်ရမယ်ကိုယ့်ရဲ့ trip plan ကလည်းတိကျဖြစ်ရမယ်ဒီချက်လက်တွေမှားလို့မရအောင်เนาะကိုကဒီမှာဖြည့်ထားတဲ့မျိုးကိုစားဆိုင်တော့တမျိုးဆိုရင်တော့အဲ့ဒါဆိုတော့ဗီဇာရဖို့ခက်ခဲရှိနိုင်တယ်เนาะနော်ကို English လို့ပြောမယ်ဆိုရင် English ပေါ့နော်ခြားနိုင်ခြားဘာသာစကားရဆိုဒီပါတော့tourism ရေးမယ် next ရေးမယ် holiday အတွက်အလဲတောင်းပါဆိုတော့ tourist မှာ3မျိုးရှိရတာဒီကျွန်တော်လဲတောင်းဆိုနော် activity ကဘာလို့မှာအဲ့တော့အဲ့မှာ trip plan ကိုတေချာရေးလို့ရတယ်ကိုယ့် activity ပေါ့နော်ဘာသွားလို့မှာလဲဘာလို့သွားမှာဘာလို့မှာညဘယ်လဲမှာဘာဘယ်မြို့သွားပြီးဘာလို့မှာစသဖြင့်ဒီတေချာရေးပြရတယ်နော် partnerကျွန်တော်ဒီအရှိမ merit ကို save merit ရှိရ merit လောက်ထားတာလို့ပြေးရေးလိုက်တော့ကျွန်တော် partner နာမည်တောင်းတယ်ပေါ့နော် partner နာမည်ဖြည့်ပေးရမယ်ရှေ့မှာတော့ single ဆိုတော့ဒီနာမည်ဖြည့်ရပါပေါ့နော် today တော့ပါဒီနိုင်ငံသားပြီးရင်သူကအခုကိုနဲ့တူနေလားပေါ့နော်ညီကရောတူလိုက်မှာလားပြီးရင်သူ passport နံပါတ်တောင်းတယ်ပြင်ဒါကြတော့ကျွန်တော်ကသူကကို financial depend လုပ်ဟုတ်ပါဘူး sorry financial depend လုပ်နေတဲ့ကလေးတွေပါရှိတာပေါ့နော်ဟုတ်လားမို့ depend လည်းရှိတာပေါ့မေးတာဒီကျွန်တော်ကိုလျှောက်တဲ့လူရဲ့အဖေမေးဒီချက်လက်ကိုဖြည့်ပေးရတယ်နော် date of birth ရောနော်တော့ကိုနဲ့နိုင်ငံသားတနိုင်ငံသားတဲ့မြန်မာလားပဲเนาะကိုကမြန်မာဆိုသူကလည်းမြန်မာပဲလားပေါ့အဲ့ဒါမြန်မာမဟုတ်ဘူးဆိုတော့အမှဖြည့်ပေးလို့ရတယ်เนาะတခြားနိုင်ငံသားဆိုရင်ဒီကိမှာပေါ့နော်ကို family ရှိတာပေါ့ရှိတယ်ဆိုဖြစ်ပြီး you ဆို no ပေါ့ပြီးရင်ကို organization နဲ့တွားမှာတော့ပေါ့နော် UK ကိုတွားမှာဆိုရင် yes အဲ့မှာ yes ဆိုရင်ကိုက detail ချက်လက်တွေထပ်ဖြည့်ပေးရမယ် size နဲ့ပို့တင်ပေးရမယ်နော်တခြားလူနဲ့တွားမှာလားပေါ့နော်ဟိုကိုက sponsor နဲ့မဟုတ်ဘဲနဲ့တကယ်ချင်းတော့၎င်းတော့အတိမိတ်ဆွေနဲ့တော့၎င်းအဲ့လိုချိန်တူတွားရဲဆိုရင်ဒီမှာဖြည့်ပေးလို့ရတယ်ပေါ့နော်UK မှာဘယ်မှာနေမှာလဲပေါ့နော် do you have address where do ဘယ်မှာကိုမှာ address ရှိတာပေါ့ if you do not have address that no တဲ့ address မရှိဆို no ဖြည့်ပေးရမယ်ရှိတယ်ဆို yes ဆိုရင်အဲ့မှာဒီချက်လက်တွေကုန်ဖြည့်ပေးရမယ်ဘယ်မှာနေတယ်ပါမှာနော်အဲ့မှာ post code တွေပါညာတွေနော်ဘယ်နေရာနေမှာဒီဖြည့်ပေးရတယ်အဲ့တော့ကျွန်တော်ကတော့ no ယူလိုက်မယ်မရှိသေးဘူးပေါ့နော်အဲ့ဒါဘယ်မှာ plan လောက်ထားလဲပေါ့နော်နေဖို့ plan ဘယ်မှာလောက်ထားလဲ hotel မှာနေဖို့ plan လောက်ထားဆို hotel နာမည်ထည့်ပေးလိုက်ပါနော်ရင်တော့ UK ကို10နှစ်အတွင်းမှာရောက်ဖူးလာပေါ့နော်ရောက်ဖို့ရင် yes ဆိုရင်အမှဒီချက်လက်ထပ်ပြရမယ်ဘယ်ခုနှစ်ကလည်းဘယ်ဗီဇာလဲပေါ့နော်ပြီးရင်တခြားနိုင်ငံတွေဥရောပနိုင်ငံတွေကိုရောက်ဖူးလာပေါ့နော်ရောက်ဖို့ရင်လည်းဒီမှာချက်လက်တွေဖြည့်ပေးရမယ်နော်ပြီးရင် world travel history တခြားဘယ်နိုင်ငံတွေပြင်သွားဘူးလဲပေါ့နော်သွားဘူးတဲ့ဟာကိုဖြည့်ပေးရတယ်နော် immigration history ဒါတော့ကျွန်တော် declaration ရောက်တော့မယ်ဟုတ်တယ် declaration ပါနော် refugee ဖြစ်ဘူးလားပေါ့ဘာလာညာလာပေါ့နော်ဒီနိုင်ငံတွေဖြစ်ဘူးလဲဆိုရင် yes မဖြစ်ဘူးဆိုရင် no ပေါ့နော်ဖြစ်ဘူးလဲဆိုတော့ဘယ်နဲ့ကိုနေကဘယ်နိုင်ငံမှာဘာကြောင့်ဖြစ်တယ်ဆိုတာနော်အဲ့မှာအကုန်လုံးဒီဖြည့်ပေးရမယ်declaration နော် illegal လောက်ဘူးလားတော့ penalty ဖြစ်ဘူးလားတော့နော်အကုန်လုံး note တာဖြည့်သွားပါ war crime လောက်ဘူးလားနော်နောက်က terrorism လောက်ဘူးလားပေါ့နော် terrorism activity တွေလောက်ဘူးလားနော်ဒါလည်း no တွေပါပဲဒါလည်း no ပါပဲ
employment history เนาะစစ်တပ်ထဲမှာလုပ်ဘူးလား military မှာလုပ်ဘူးလား air force မှာလုပ်ဘူးလား government တွေလုပ်ဘူးလား intelligence service စသဖြင့်ဒါမျိုးတွေလုပ်ဘူးလားပေါ့နော်အဲ့ဒါဒီချက်လက်တွေဖြည့်ပေးရတယ်เนาะဒါတော့ additional information ကိုက additional information မှာကိုရေးချင်တယ်ပြောချင်တယ်အကြောင်းအရာရှိရင်ဒီချက်ဒီထဲမှာရေးပြီးလို့ရတယ်ကိုကဘာမှမရှိဘူးဆိုတော့အဲဒီဘာမှဖြည့်ကြမလို့ပေါ့နော်ဒါပေမဲ့ဒီလိုချက်လက်တွေအရေးကြီးရဖြစ်တဲ့ဖြည့်ပေးတာဒီအကောင့်လို့ဖြစ်တယ်ကိုကတော့ဒီချက်ပေါ့ဖြည့်ပေးရမယ်เนาะကိုပြောချင်တဲ့အကြောင်းအရာလေးပေါ့ね immigration ဖြစ်ဖြစ် embassy ကိုဖြစ်ဖြစ်เนาะအဲ့တော့ဒီမှာဆိုကျွန်တော်တို့ပြန်ဆက်လို့ရတယ်ပေါ့နော်ဒါဆိုရင်ကိုစစ်ဖြည့်ထားတဲ့ဟာတွေအကုန်ပေါ်လာပြီ finalize ဖြစ်ပြီအဲ့ဒါကိုစစ်ပြီးတော့ပြင်ရင်ညာဘက်ချမ်းမှာ change ဆိုတဲ့ pattern တွေရှိတယ်အဲ့ဒါနဲ့ပြင်ပေးလို့ရတယ်เนาะကိုကနောက်မှပြင်တာဖြစ်ကိုတိတ်ညွှန်နေလိုက်လို့ရတယ်ပြီးရင်เนาะဒီဟာတွေဒီအမှန်ကန်ဖြစ်ကြောင်း declaration လုပ်တယ်เนาะဒါ confirm and accept လုပ်တယ်ဒါတော့ဘာမှ declaration เนาะဒါ session နဲ့ over ပေါ့เนาะ session နဲ့ထပ်ဒါဆိုရင် declaration ပြီးပြီဒါဆို payment ဆေးရောက်သွားပြီเนาะpayment ဆေးရောက်သွားဆိုကျွန်တော် visa type ရှေ့ရပြောခဲ့တယ်6လလား2နှစ်လား5နှစ်လား10နှစ်လားစသဖြင့်ရွေးလို့ရတယ်အဲ့တော့ကျွန်တော်တို့က6လဆိုရင် visa fee တစ်မျိုး2နှစ်ဆို visa fee တစ်မျိုး5နှစ်ဆိုအဲ့ပေါ်မှာမူတည်တယ်เนาะ visa fee ကောက်သွားမယ်အဲ့တော့ကို6လပဲယူလိုက်မယ်ပြီး6လဆိုရင်ဒီမှာ USD 156 USD အခုလက်ရှိပေါ့เนาะအဲ့ကောင်အများနဲ့ပြောင်းတယ်အဲ့တော့အဲ့ဒါလေးကျွန်တော်ဒါဆိုကျွန်တော်တို့က payment ဆင့်ကိုရောက်ပြီเนาะ payment ဆင့်ကိုရောက်ပြီဒီကတော့ကို payment ဆိုကျွန်တော် credit card တွေ debit card တွေပေးလို့ရတယ်တချို့မြန်မာနိုင်ငံကတ်တွေပေးလို့မရဘူး overseas ကတ်ကတော့ဒီကြောင်ပေးလို့ရတယ်เนาะအဲဆိုကျွန်တော်ဒီမှာ visa master card တွေနဲ့ပေးလို့ရတယ်ခဏမှာဖြည့်ပြီးတော့ကျွန်တော်ဒီနေ့မှာတော့ကျွန်တော်ဒီအထိလောက်ပဲကျွန်တော်ပြလို့ရမယ်ဘာလို့ဆိုတော့ကျွန်တော်ဒီဟာတကယ် applicant ဖြစ်တဲ့form ဖြည့်ထားတာကိုပြထားတာမဟုတ်ကျွန်တော်တကယ်ဟောပါเนาะဒီ content အတွက်ကိုကျွန်တော်တီးတန့်လေးဖြည့်ပြတာဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာပဲရက်သွားအောင်ပေါ့เนาะအဲ့တော့ကိုကဆက်ပြီးတော့ဘယ်လိုဒါပြဘာတွေဖြစ်မလဲဆိုတော့ဒီ payment ပြီးတာနဲ့ကျွန်တော်တို့ကဘာဖြစ်မလဲဆိုဆက်ပြီးတော့ तू ကနောက်တစ်ဆင့်ကိုခေါ်သွားမယ်เนาะကိုဘာမှထပ်ပြီးထွေထူးလို့ဆိုမှ तू မေးတဲ့ဖက်လေးကိုဖြည့်လိုက်တယ်ဖြည့်ပြီး next pattern နှိပ်လိုက်တယ် save and continue နှိပ်တယ်ဒါမျိုးတွေပဲသွားတာကိုအကြောင်းသားဆိုရင်တော့ကျွန်တော် IHS fees ထပ်သွင်းရတယ်ပေါ့ IHS fees ဆို insurance ပေါ့เนาะ UK ကိုသွား insurance fee ဖြည့်ရတာကိုကYouTube visit ဆိုတာဒါတွေမပေးရဘူးအဲ့တော့ကျွန်တော်တို့ကဆက်သွားမယ်သွားပြီးရတယ်ခုနကကျွန်တော် create လုပ်လိုက်တဲ့ email တွေကိုကျွန်တော် application form တွေရှိမှ data အချက်လက်တွေအကုန်လုံးပြန်လဲရောက်လာမယ်အဲ့တော့အဲ့ဒါကြီး print ထုတ်မယ်ပြီးရင် VFS မှာ appointment ယူမယ် appointment မျိုးကိုတင်ထားတဲ့အချက်လက်တွေကိုသူတို့ပေးလိုက်မယ်သူတို့ကနေပြီး upload တင်ပေးလိမ့်မယ်เนาะအဲ့တော့ဒါဒီအဆင့်တွေမှာပဲကျွန်တော်ရက်ကြည့်ပါကျေးဇူးတင်ပါတယ်ခင်ဗျ